ဓိကတော့အဲ့ဒီ liberalization ပေါ့ liberalization ကိုဘာလို့လုတ်တာလဲဆိုတဲ့အခြေခံအကြောင်းရင်းပေါ့เนาะအဓိကတော့ကောင်းဖို့ကိုတော့ရည်ရွယ်ပြီးတော့လုတ်တာပဲဒါပေမဲ့ဘယ်အရာမဆိုတော့ဒီ perfect ဆိုတဲ့အခြေအနေတော့မရဘူးအဲ့လိုကောင်းဖို့ဆိုတဲ့လုတ်တာလုတ်ရင်းနဲ့လေဒါဆိုးကျိုးလေးတွေကတခါလေးမှတွဲပြီးပါရာမျိုးလေးတွေရှိတယ်အဲ့တော့အခုလက်ရှိကိစ္စမှာလည်းအဲအဲ့လိုအနေထားလေးတွေတွေ့ရတယ်ပေါ့နော်ပြည်တွင်းလုပ်ငန်းရှင်တွေကိုစဖွင့်တာကနောက်ကျနေတဲ့အတွက်ကျွန်တော်တို့အဲ့ဒါအကြီးကိုလည်းအချိန်တော့မစွဲသင့်ဘူးနော်ကျွန်တော်မြင်တာကတော့ဒါပေမဲ့အဲ့ဒီမှာ balance ဖြစ်အောင်ပဲဒီနိုင်ငံညာဟာတွေပေးဝင်တာကိုတဆင်ပြီးတဆင်သွားရင်တော့ပို့ပြီးကောင်းတာပေါ့ဗျာကျွန်တော်တို့လည်းတို့စီကဟိုနှစ်နှစ်လောက်နော်ကျွမ်းကျင်မှုတွေတေချာ transfer လုပ်ပြီးတော့မှရှင်ပြိုင်ရင်တော့ကျွန်တော်တို့ကပို့ကြိုက်တာပေါ့ဒါပေမဲ့အခုကတော့အဲ့ဒီအခြေအနေမျိုးတော့မရဘူးပေါ့၄နှစ်လောက်ထိကကျွန်တော်တို့ local company တွေလည်းဘာမှလုပ်ကံကိုမပေးခဲ့ဘူးအခုဒီနှစ်နှစ်ကျော်နှစ်နှစ်လောက်ကမှစပြီးတော့အဲစပေးမယ်ဆိုပြီးပြောတယ်သို့တော်လည်းတကယ်ထလုပ်ကြည့်တော့လေဟိုထင်းလို့မြင်းဆန်းဆန်းလုပ်လို့မရပြန်ဘူးဆိုတော့ကျွန်တော်တို့မှအခုမှလုပ်ငန်းတဲ့6လလောက်ကမှစပြီးအချိန်လေးစပါလာတဲ့သဘောပေါ့အဲ့လိုမျိုးလေးဖြစ်နေတာကျွန်တော်တို့ရှင်ပြိုင်နိုင်စွမ်းအရာပြောမယ်ဆိုတော့ကျွန်တော်တို့ဟိုနော်အချက်10ချက်လောက်ရှိရင်ကျွန်တော်တို့အားသာတာ2ချက်လောက်ပဲရှိမယ်သူတို့ဘက်ကအားသာတာက6ချက်လောက်ရှိမယ်ဆိုတော့အနေအထားမျိုးပေါ့နော်အဲ့လိုအကြံပြင်းနိုင်ရင်အဲ့လိုမျိုးနိုင်ရှင်လို့ရတယ်ဆိုတော့ကျွန်တော်တို့ကတေချာပေါ့ကျွန်တော်တို့ဒီအားသာတဲ့အလုံးချုပ်ပြောမယ်ဆိုအားသာတဲ့အနေအထားမှာမရှိဘူးကျွန်တော်တို့ကတော့ပြင်ဆင်ထားပါတယ်ပြင်ဆင်ထားဆိုတော့ကျွန်တော်တို့က product တွေကိုအခုရောင်းနေတဲ့ရောင်းကုန်ပစ္စည်းစုံအောင်ပေါ့နော်စုံလင်အောင်ရဲ့နောက်တစ်ခါအဲကိုယ့်ရဲ့ဝန်ထမ်းတွေရဲ့စွမ်းဆောင်ရည်တွေမြင့်မားအောင်เนาะနောက်တစ်ခါဒီ distribution channel တွေအဲတည်ဆောက်နေတာတွေကိုလည်းအကုန်လုံးလုပ်နေကြပါတယ်